ကျူရဲတော်သားလေးဖြစ်တဲ့သားလေးကုန်ရှင်ကျူရဲ့တနည်းပြမင်္ဂလာအခမ်းပွဲအခမ်းနာကိုနိုဗိုတေယန်ကုန်မက်စ်ဟိုတယ်မှာကျင်းပခဲ့ကြတဲ့တရုတ်ဆောင်နေတူနဲ့မတ်တဲဆူမြတ်ရွှေ မင်္ဂလာပါပရိသတ်ကြီးရေနိုင်ငံကျော်တရုတ်ဆောင်တရားဖြစ်တဲ့တရုတ်ဆောင်နေတူကတော့ယနေ့ချိန်ထိလည်းပရိသတ်တွေရဲ့အားပေးချက်ကိမှုကိုရရှိထားပြီးရုပ်ရှင်ဇာတ်ကားကြီးတွေများစွာကိုလည်းလက်ခံရိုက်ကူးနေစေမြင်သားတက်လက်ဖြစ်ပါတယ်အသက်40ကျော်မှအိနောင်ကြီးကိုစတင်စင်စားခဲ့တဲ့နေတူကရခိုင်လူမျိုးတယောက်ဖြစ်တဲ့မတ်တဲဆူမြတ်ရွှေနဲ့လက်ထက်ခဲ့ပြီးရုပ်ရှင်ဇာတ်အိနောင်ကြီးလေးကိုတ
ကိုရောက်နေပြီလဲဖြစ်တာကြောင့်မင်္ဂလာဆောင်ပြီးပြီးချင်းမှာပဲခလေးတန်းယူခဲ့ကတားလေးကုံရှင်တူးကိုမွေးဖွားခဲ့တာဖြစ်ပါတယ်။ဒီနေ့ဇန်နဝါရီလ29ရက်နေ့ကတော့နေတိုးရဲ့တားလေးကုံရှင်တူးခေါ်ဆန်ရှိုင်းရဲ့အသက်တစ်နှစ်ပြည့်မွေးနေ့လေးဖြစ်ပြီးအဆိုပါမွေးနေ့ပွဲကိုအခမ်းအနားဆုံးဖြစ်အောင်ကျင်းပခဲ့ကြတာလည်းဖြစ်ပါတယ်။တယောက်ဆောင်နေတူကတော့တားလေးကိုတဲတဲလှုပ်ချစ်တာနဲ့အမျှအကောင်းဆုံးဆိုတာတွေကိုပဲအမြဲတမ်းဖန်တီးပေးနေတဲ့ဖခင်ကောင်းတယောက်လေးဖြစ်ပါတယ်။တယောက်ဆောင်နေတူကတားလေးရဲ့တနှစ်ပြည့်မွေးနေ့ပွဲကို Novotel Yangon Mass Hotel မှာကျင်းပခဲ့တာဖြစ်ပြီးအနုပညာညီကိုမောင်နှမတွေများစွာလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်။နေတူရဲ့တားလေးကုန်းရှိန်တူရဲ့မင်္ဂလာအိမ်ခံပွဲကိုနေတူရဲ့ညီကိုတွေဖြစ်ကြတဲ့တယောက်ဆောင်ကြကြောဘူးတယောက်ဆောင်ထွန်းထွန်းနဲ့တခြားသောနည်းပညာရှင်တွေဖြစ်ကြတဲ့တယောက်ဆောင်နေမျိုးအောင်တယောက်ဆောင်စံထွတ်တို့ကလည်းပါဝင်တက်ရောက်ပြီးခဲ့ကြတာပဲဖြစ်ပါတယ်။ဖေဖေမေမေဖိုးဖိုးဖွားဖွားတွေသာမကအားလုံးရဲ့ချစ်ခင်နှစ်သက်ခြင်းကိုခံရတဲ့တားလေးကုန်းရှိန်တို့တယောက်လည်းယခုတစ်နှစ်ပြည့်မွေးနေ့လေးကစပြီးအီချမ်းတရားတဲ့ဘဝလေးကိုထားရပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါစေ။ပရိသတ်ကြီးအနေနဲ့လည်းနေတိုးကိုအားပေးချစ်ခင်သလိုပဲတားလေးကုန်းရှိန်တို့အတွက်လည်းမွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။